1984ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်199ဒေါ်တန်းရင်နှင့်ဒေါ်တန်းစိန်ပါ3ဤစီရင်တုံးအော်ဒီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွတ်တော်ရှင်နေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဦးစိုးအောင်မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပရမအယူခံမှုဥက္ကဋ္ဌအဖြစ်ဦးထွန်းရှင်အဖွဲ့ဝင်များအဖြစ်ဦးလဘုံနှင့်ဦးအေးမောင်တို့ပါဝင်သောဗဟုတရားစီရင်ရေးဖွဲ့ရှိတွင်ဒေါ်တန်းရင်နှင့်ဒေါ်တန်းစိန်ပါသုံးခွင့်ပြုချက်အရနေထိုင်သူသည်စန့်ကျင်ဘက်ပိုင်ဆိုင်ခွင့်မရှိခြင်းဆုံးဖြတ်ချက်ခွင့်ပြုချက်အရနေထိုင်ခြင်းသည်ပိုင်ရှင်အားစန့်ကျင်၍လက်ရှိထားခြင်းမဟုတ်သဖြင့်ထိုမြင်နှင့်ဆက်လျင်း၍ခွင့်ပြုချက်အရနေထိုင်သူသည်စန့်ကျင်ဘက်ပိုင်ဆိုင်ခွင့်ရရှိရန်အကြောင်းမပေါ်ပေါက်ချေအယူခံတရားလိုအတွက်ဥလဘူဗဟုတရားရုံးရှိနေအယူခံတရားပြိုင်များအတွက်ဥပစိန်ဗဟုတရားရုံးရှိနေအေယာဝရီတိုင်းတရားရုံးတရားမကြီးမှုအမှတ်38မြင်းဆောင1980ပသိမ်အနောက်တွင်အယူခံတရားလိုဒေါ်တန်းရင်ကအယူခံတရားပြိုင်ဒေါ်တန်းစိန်မတ်တင်ကြီးနှင့်ကိုစိန်မောင်တို့အပေါ်ခွင့်ပြုချက်အရနေထိုင်သူများအဖြစ်ဖြင့်အချင်းဖြစ်ဥပစာမှဖယ်ရှားပေးစီလိုမှုဆွဲဆိုရာအရေးနိုင်ခဲ့တဲ့ဖြင့်ဗဟုတရားရုံး၌ဤပထမအယူခံကိုတင်သွင်းသည်မူလယုံတရလိုဒေါ်တန်းရင်ကအဆိုလွာတွင်ပသိမ်မြို့ရပကအမှတ်နှင့်အကွက်အမှတ်63အုပ်စုအမှတ်19 1980-1981ခုနှစ်ဥပိုင်အမှတ်81နှင့် 82ခဝေးမြေကွက်နှင့်ထိုမြေကွက်ပေါ်ရှိအိမ်ငယ်ကိုမိမိပိုင်ဆိုင်ကြောင်း1968-1969ခုနှစ်လောက်တွင်တရားပြိုင်ဒေါ်တန်းစိန်တို့သည်ရှမ်းကွင်းကျေးရွာမှပသိမ်မြို့သို့ရွှေ့ပြောင်းလာပြီးအချင်းပြစ်အိမ်တွင်ခေတ္တနေထိုင်ခွင့်ပြုရန်တောင်းခံသည့်ဖြင့်မိမိကအခမဲ့နေထိုင်ရန်ခွင့်ပြုခဲ့ကြောင်းတရားပြိုင်များသည်အချင်းပြစ်အိမ်ကိုမတိမတပြုပြင်မှုများပြုလုပ်လာသည့်ဖြင့်ဖယ်ရှားပေးရန်ရက်ွက်ပြည်သူကောင်စီရုံး၌တိုင်ကြားခဲ့ကြောင်းတရားပြိုင်တို့က31ရက်12လ1989ခုနှစ်နေ့အထိဆက်လက်နေခွင့်ပြုရန်ခွင့်တောင်း၍ထိုရက်တွင်အချင်းပြစ်အိမ်မှဖယ်ရှားပေးပါမည်ဟုလက်မှတ်ရေးထိုးခဲ့တော်လဲရင်းကြီးအတိုင်းဖယ်ရှားမပေးသည့်ဖြင့်9ရက်12လ1980နေ့စွဲဖြင့်နိုတစ်စာပေး၍ခွင့်ပြုချက်ရုပ်သိမ်းခဲ့ကြောင်းစသည့်ဖြင့်အဆိုပြုကသူတို့အားဖယ်ရှားပေးရန်ဤအမှုကိုဆွဲဆိုသည်တရားပြန်ဒေါ်တန်းစိန်တို့ကအခြေလွာတွင်တရားလူကခေါ်၍မိမိတို့လာရောက်နေထိုင်ရခြင်းဖြစ်ကြောင်းထိုအချိန်ကစ၍မိမိတို့သည်မြေပိုင်ရှင်၏ပိုင်ရေးပိုင်ခွင့်ကိုဆန့်ကျင်ပြီးမိမိတို့ပိုင်အဖြစ်လက်ဝယ်ထားကာတီးပင်စားပင်များစိုက်ပျိုးပြီးယနေ့တိုင်နေထိုင်ခဲ့ခြင်းဖြစ်ကြောင်းမိမိတို့လာရောက်နေထိုင်စဉ်ကရှိသည့်မူလအဆောက်အဦငယ်မှာ1985ခုနှစ်မေလတွင်တိုက်ခတ်သောမုံတိုင်းတံကြောင့်ပျို့ကျပျက်စီးသွားသည့်ဖြင့်လက်ရှိအဆောက်အဦကိုဆောက်လုပ်နေထိုင်ခြင်းဖြစ်ကြောင်းပိုင်ရင်ပိုင်ဝင်းကိုဆန့်ကျင်ပြီး15နှစ်ကျော်နေထိုင်လာခြင်းဖြစ်၍အမှုဆွဲဆိုရန်ကာလစည်းကမ်းသက်ကျော်လွန်နေကြောင်းစသည်ဖြင့်ထုတ်ချေသည်တရားပြန်ဤခြေလွာအပိုက်၄နှင့်၅တို့တွင်အောက်ပါအတိုင်းပါရှိသည်ခြေလွာအပိုက်၄တွင်တရားပြန်ဒေါ်တန်းစင်ဤခင်ပွန်းဖြစ်သူဦးဆန်ပွင့်အားတရားလိုကခေါ်၍နေထိုင်ရန်ပြောသည့်ဖြင့်ဦးဆန်ပွင့်သည်မိသားစုများဖြစ်သောတရားပြန်များနှင့်လာရောက်နေထိုင်ခြင်းဖြစ်ပါသည်ခြေလွာအပိုက်၅တွင်အခြားသူများဝင်ရောက်နေထိုင်မည်ဆို၍တရားလိုသည်တရားပြန်ဒေါ်တန်းစင်ဤခင်ပွန်းဥဆန်ပွင့်အားလာရောက်နေထိုင်ရန်ခေါ်ပါသည်ထိုအချိန်မှစ၍တရားပြန်မိသားစုသည်မြေပိုင်ရှင်ဤပိုင်ရေးဆိုင်ခွင့်ကိုဆန့်ကျင်စွာမြေခွက်ကိုမိမိတို့ပိုင်အဖြစ်လက်ဝယ်ထားရှိကာတီးပင်စားပင်များစိုက်ပျိုးပြီးယနေ့တိုင်နေထိုင်လျက်ရှိနေခြင်းဖြစ်ပါသည်အထက်ပါခြေလွာအပိုက်၄နှင့်၅ပါဝန်ခံချက်များအရပင်အချင်းဖြစ်မြေ၌တရားပြန်များနေထိုင်ခြင်းသည်တရားလူ၏ခွင့်ပြုချက်အရနေထိုင်ခြင်းဖြစ်ကြောင်းပေါ်ပေါက်သည်တရားပြန်ဒေါ်တန်းစင်တို့ကမူလအိမ်ငယ်မှာ1985ခုနှစ်ကလေမုန်တိုင်းတံကြောင့်ပျို့ကျပျက်စီးသွား၍လက်ရှိအိမ်ကိုအတစ်တဖန်ဆောက်လုပ်နေထိုင်ခြင်းဖြစ်ကြောင်းထုချေတော်လဲဥဖေထန်းတွန်းပြိုင်ပြသုံးက1985ခုနှစ်လေမုန်တိုင်းကျစဉ်ကအဆိုပါတဲမှာအနည်းငယ်ပျက်စီးသွား၍ပြုပြင်ရပါသည်ဟုသာထွက်ဆိုထားသည်ဖြင့်တရားပြန်များကလက်ရှိနေထိုင်သည့်အိမ်မှာအသစ်ဆောက်လုပ်ခြင်းမဟုတ်ဘဲမူလတဲငယ်ကိုပြုပြင်ဆောက်လုပ်ထားခြင်းဖြစ်ကြောင်းပေါ်ပေါက်သည်ခွင့်ပြုချက်အရနေထိုင်ခြင်းသည်ပိုင်ရှင်အားဆန့်ကျင်၍လက်ရှိထားခြင်းမဟုတ်သည့်ဖြင့်ထိုမြင်နှင့်ဆက်လျင်း၍ခွင့်ပြုချက်အရနေထိုင်သူသည်ဆန့်ကျင်ဘက်ပိုင်ဆိုင်ခွင့်ရရှိရန်အကြောင်းမပေါ်ပေါက်ချေ
ခွင့်ပြုချက်အရနေထိုင်သူအားနှင်းထုတ်ရန်ဆွဲဆိုသည့်အမှုကိုခွင့်ပြုချက်ရုပ်သိမ်းပြီးသည့်နောက်ချောင်းနှင့်အတွင်ဆွဲဆိုရမည်ဟုကာလစီကန်တပ်ဥပဒေပရမဇေယအမတ်စင်တရား29ပြဋ္ဌာန်းချက်ရှိပေရာယခုအမှုတွင်တရေလိုကတရေပြိုင်အား9ရက်16လ1998ခုနှစ်ရက်စွဲပါနိုတဇာပေး၍ခွင့်ပြုချက်ကိုရုပ်သိမ်းခဲ့ပြီးနောက် 26ခုရဲ့16လ1988ခုနှစ်ယနေ့တွင်တရားစွဲဆိုခဲ့ခြင်းဖြစ်သောကြောင့်ဤအမှုစွဲဆိုခြင်းသည်ကာလစည်းကမ်းတကြော်လွန်သည်ဟုမဆိုနိုင်ပေထို့ကြောင့်ဤအယူခံကိုခွင့်ပြု၍အရာဝတီတိုင်းတရားရုံးဤစီရင်ချက်နှင့်ဒီဂရီကိုပယ်ဖျက်ပြီးအယူခံတရားလိုစွဲဆိုသည့်အတိုင်းအနိုင်ဒီဂရီချမှတ်လိုက်သည်တရားရုံးအဆင့်ဆင့်ကုန်ကျစရိတ်များကိုအယူခံတရားပြိုင်ကကြာခံစေရှင်းနေကာ87တတ်မှတ်သည်